န်စားရင်ခွဲမဲဝဲမန်းစားလို့ရမသိဒီကူတဲ့ကိုလျှောက်လန်းမိတဲ့ဇင်းဝဲဇင်းရောင်ကသူများအလိုစီခါလာတဲ့မြို့လဲအပြူကျော်တွေအရန်ပေါ်တယ်ထုတ်ပဖျားပွဲကြီးလူမဲသိစီကားပါလားသိစီကားပါလားဖျားပွဲကြီးလူပါမလားလူတွေတို့ဝင်လို့တက်သွားဘတ်စကန်မောင်မောင်ကြီးတွေဝဲအောင်မဲ့အရာကုန်ဘတ်စကန်ချင်းနာမစာရင်ထားတယ်တော့ပြန်ကြွားလို့ရတာပေါ့လူတွေချက်သမတ်တက်ခိုးကိုလဲပူပူစေးကြည့်တယ်မကွန်းတဲ့အရာမွန်ဘတ်စကန်လာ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 ရန်ကုန်မြို့ပြရဲ့ရှုကင်းကြည်ရင်ကိုခံစားရင်ခွဲဘယ်ဝဲမန်းစားလို့ရမသိတကူတဲ့ခုလျှောက်လန်းမိတဲ့ဇင်းဝဲဇင်းရောင်ကသူများအလိုစီခါလာတဲ့မြို့လဲအပြူကျော်တွေအရန်ပေါ်တယ်ထုတ်ပဖျားပွဲကြီးလူမဲအဲကွန်သူပေးမဲ့တယ်လို့ဈေးများတာလေပေးလိုက်တာပဲချွေးပြိုက်ပြိုက်ဆိုရိုင်းနေမှတတ်တိုင်းနေပတ်တာအဲရမကွန်နဲ့အဲရမွန်ဘတ်တို့ဝင်လို့တက်သွားဘတ်စကန်မောင်မောင်ကြီးရဲ့ဝဲအောင်မဲ့အရာကွန်ဘတ်စကန်ရှင်နာမစာရေးထားတယ်တော့ပြန်ကြွားလို့ရတာပေါ့လူတွေချက်သမတ်တက်ခိုးပူလဲပူပူစေးကြည့်တယ်မကွန်းနဲ့အရာမွန်ဘတ်စကန်သာရင်ခွဲဘယ်ဝဲမန်းစားလို့ရမသိဒီကိုယ်တည်းကိုလျှောက်လန်းမိတယ်ဇင်းဝဲဇင်းရောင်ကသူများအလုံးစီခါလာတဲ့မြို့လဲအပြူကျော်တွေအရန်ပေါ်တယ်ထုတ်ပဖျားပွဲကြီးလူမဲသိစီကားပါလားသိစီကားပါလားဖျားပွဲကြီးလူပါမလားလူတွေတို့ဝင်လို့တက်သွားဘတ်စကန်မောင်မောင်ကြီးတွေဝဲအောင်မဲ့အရာကွန်ဘတ်စကန်ချင်းနာမစာရင်ထားတယ်တော့ပြန်ကြွားလို့ရတာပေါ့လူတွေချက်သမတ်တက်ခိုးကိုလဲပူပူစေးကြည့်တယ်မကွန်းတဲ့အရာမွန်ဘတ်စကန်လာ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 ရန်ကုန်မြို့ပြရဲ့ရှုကင်းကြည်ရင်ကိုခံစားရင်ခွဲဘယ်ဝဲမန်းစားလို့ရမသိဒီကိုယ်တည်းကိုလျှောက်လန်းမိတယ်ဇင်းဝဲဇင်းရောင်ကသူများအလိုစီခါလာတဲ့မြို့လဲအပြူကျော်တွေအရန်ပေါ်တယ်ထုတ်ပဖျားပွဲကြီးလူမဲအဲကွန်သူပေးမဲ့တယ်လို့ဈေးများတာလေပေးလိုက်တာပဲချွေးပြိုက်ပြိုက်ဆိုရိုင်းနေမှတတ်တိုင်းနေပတ်တာအဲရမကွန်းနဲ့အဲရမွန်ဘတ်တော့ဘတ်စကန်မောင်မောင်ကြီးရဲ့ဝဲအောင်မဲ့အရာကွန်ဘတ်စကန်ရှင်နာမစာရေးထားတယ်တော့ပြန်ကြွားလို့ရတာပေါ့လူတွေချက်သမတ်တက်ခိုးပူလဲပူပူစေးကြည့်တယ်မကွန်းနဲ့အရာမွန်ဘတ်စကန်